ဝရင်တရုတ်ဆောင်လွင်မှုကိုတော့1969ခုနှစ်စက်တင်ဘာလ19ရက်နေ့မှာတနင်္သာရီတိုင်းဒေသကြီးမြေမြို့နယ်မှာမွေးဖွားခဲ့ပါတယ်။မိဘတွေကတော့အဖအူမြင့်လွင်နဲ့အမိဒေါ်လီရှင်တို့ဖြစ်ပြီးတော့အမိရင်းကတော့မောင်မိုးလွင်ဖြစ်ပါတယ်။ဒရိုက်တာမောင်တီရဲ့ညီတော်ဆက်သူလည်းဖြစ်ပါတယ်။